င်္ဂလာပါကိုရီးယားမှာလိုတိုမှာပေါက်ချင်တဲ့သူဆိုတာရှိမှမထင်ဘူးကျွန်တော်အဲ့တော့ကိုရီးယားမှာရောက်နေတဲ့သူတွေအမှန်အများကလိုတိုထိုးရဆိုရင်ဒါလိုတိုကအိမ်မက်တစ်ခုပဲဗျာလိုတိုပေါက်ရင်ကိုယ့်ရဲ့မွေးရမျိုးပြန်မယ်ပေါ့အခုကျွန်တော်လိုတိုဆိုင်လေးတစ်ဆိုင်တွေ့ထားတယ်ဗျာချွန်းနန်းအာဆန်းမှာရှိတယ်အင်ဂျူမြောင်မှာပေါ့ဗျာသူကပထမစုကြီးရဲ့ကိုနော်33ကပေါက်ပြီးသွားပြီ33ချိန်ပေါက်သွားပြီဒုတိယစုက139ချိန်လားမသိဘူးအဲ့မှာပေါက်ပြီးသွားပြီအဲ့တော့သူဆိုင်ကကြာအရင်ကသေးလေးရယ်သေးလေးကနေမှအဲ့မှာစီဆိုင်ကြီးဘေးမှာသူစီဆိုင်ရဲ့အရင်တော့ဒီဘက်ကနေပြီးဟိုဘက်ကိုရွှေ့လိုက်ပြီးတော့အဲ့မှာကားဘက်ကင်နေပါတွေရောထားတယ်ဗျာအခုသူဆိုင်ကိုလာပြီးတော့လူတို့ထိုးမယ်ဆိုရင်ကားဘက်ကင်ကဝင်မို့ကားဘက်ကင်ဝင်မို့ရကိုတန်းစီရတယ်ပေါ့နော်ကားဘက်ကင်ဝင်မို့တန်းစီသွားပြီဟုတ်ပြီအဲ့မှာကားဘက်ကင်ဝင်မို့တန်းစီပြီးသွားပြီဆိုရင်လေကားဘက်ကင်ထိုးပြီးသွားပြီဆိုရင်လေခီထိုးအဲ့လူတို့ထိုးဖို့ရတန်းစီရသေးတယ်ဆိုင်နဲ့ရောက်ဖို့ရတန်းစီရသေးတယ်အဲ့ဆိုင်ကိုအခုကျွန်တော်ပြမယ်ကြည့်လိုက်ရအောင်